တိတ်ဆန်နေတဲ့မှာမိတ်လိုက်ဖို့ကိုယ်တိုင်တောင်သွားတင်ရမလို့ပဲကို့မှာရှိတဲ့လက်နက်ကြီးတွေကိုပြစ်ပြီးတော့မျိုးပွားလို့ရတဲ့သတ္တဝါတွေရှိတယ်ဆိုရင်ယုံမလားတကယ်ရှိပါတယ်ရေပွဲတွေပါရေပွဲအထီးတွေကမိတ်လိုက်ခြင်းသူတို့လက်နက်ကိုပြစ်ပြီးမိတ်လိုက်တယ်ရေပွဲအမားတွေက aggressive ဖြစ်ပါတယ်မိတ်လိုက်တဲ့အချိန်တို့ပိုတောင်သိုးပါသေးတယ်တခါတလေကြရင်မိတ်လိုက်ရင်အထီးကိုစပစ်တတ်ဒီတော့အထီးတွေကလည်းဒီလိုမထည့်အောင်သူတို့ရဲ့လက်နက်ကိုအမားတွေပြစ်လိုက်တယ်ဒီလက်နက်ကဇကားတွေထဲမှာပါတဲ့လိုက်တုံးကြီးကိုအမားစီကိုသွားပြီးအမားနဲ့မိတ်လိုက်ပါတယ်ပြီးတော့ဒါတခါတည်းမဟုတ်ပါဘူးအထီးစီမှာမကြခင်ဒီလိုလက်နက်တွေပြန်ပေါက်လာတာပါဒါကိုအစမ်းကြီးတို့ထည့်နေတိထက်ဆန်းတာအများကြီးရှိပါတယ်ဥပမာကျန်းပိုးတွေဆိုရင်မိတ်လိုက်တဲ့ပုံစံအလဲခစ်ကနှိမ့်ဆက်နေတဲ့ပုံစံနဲ့တောင်တူပါတယ်အထီးတွေကမိတ်လိုက်တဲ့အခါမှာအမတွေရဲ့အင်္ဂါကိုမသုံးပါအဲ့ဒီအစားသူတို့ရဲ့ရှေ့ရှေ့ချွန်းချွန်းဓာကြီးကိုအမရဲ့ခန္ဓာကိုယ်နဲ့ထိုးထည့်ပြီးမျိုးကျဲပါတယ်လူတွေမစီမဆိုင်နေရမှာမျိုးသွားကျဲတယ်လို့ပါပဲဒီလိုနဲ့ကျန်းပိုးတွေကမိတ်လိုက်ကြပါတယ်ဒီလိုလောက်တာကအမတွေအတွက်တော့ငရဲပါပဲဒဏ်ရာကြံနေခဲ့မဲ့အပြင်မျိုးပွားနိုင်တဲ့နှုံးကလည်း25%လောက်လျော့သွားပါတယ်တချို့အမတွေဆိုရင်မိတ်လိုက်ရမှာဆိုလို့အထီးတွေစီကနေတော့ပြေးကြမပြေးတဲ့ကောင်တွေကဒီတီကောင်တွေပါဖလာဝမ်းနေလို့လည်းခေါ်ပါတယ်မြင်တော့မြင်မှုကြတယ်မလားဒီကောင်တွေကဟာမာဖရိုဒိုက်လို့ခေါ်တဲ့အထီးရောအမရောနှစ်မျိုးလုံးရတဲ့ကောင်တွေပါပြီးတော့နှစ်ကောင်တွေ့ပြီဆိုရင်ဓာတ်တိုက်ပွဲဝင်ကြပါကိုဓာတ်ကိုတခြားကောင်နဲ့ထိုးနိုင်တဲ့ကောင်ကနိုင်မှာပါထိုးလိုက်ပြီဆိုရင်မျိုးကျဲပေးလိုက်မှဖြစ်ပြီးအကျဲခံရတဲ့ကောင်အော်တိုမေဖြစ်သွားပါပြီအထီးမှမသေးကြတဲ့ကောင်တွေဆိုမှသူတို့နဲ့ပုံစံလိုရေနင်းတွေကိုလည်းမေ့ထားလို့မရပါဘူးဒီရေနင်းမဟုတ်ပါဘူးဒီရေနင်းမှာရေနင်းတွေကတော့ဒေါင်းနေရမှာအထီးတွေကဗိုက်ကြီးပြီးတော့ဥဥပါပဲအရင်ကဥဥဝင်အမလို့ထင်တယ်မလားဒါကဒီကောင်လေးတွေအတွက်တော့မဟုတ်ပါဘူးအထီးကအမစိတ်ဝင်စားပြီးအားကိုးကျင်လာအောင်ကပြတကယ်တော့ကိုသွားတီသွားလောက်တာဒီလိုလောက်ပြလို့အမကကြွေသွားပြီဆိုရင်အထီးရဲ့ခန္ဓာကိုယ်တွေကိုဥတွေထည့်ပေးလိုက်ပါတယ်14ရက်ကနေ28ရက်လောက်ကြာရင်တော့မွေးပါပြီဒီလိုမွေးတာပါဒီမှာတစ်ခါညှင့်အကောင်2000လောက်ထွက်အောင်ညှင့်နိုင်ကြပါတယ်ဖခင်နေတာကိုညှင့်အားနဲ့ပြသနေတဲ့ရေနင်းတွေပါမိုက်ပါတယ်အတီးကိုထဲမှာဥဥတယ်ဆိုမှငပူတင်းတွေကိုတတိယအောင်သူတို့ကခန္ဓာကိုယ်ထဲမှာဥဥတာတော့မဟုတ်ပါဘူးဒီင